Yeah, Black. I'm Jack the Dummy. What? I'm Jack the Dummy. Yo, yeah! Black, I got it. Don't know. Okay, cô tốn ông ra và cô tí kia ra vào. Lấy lên ông mình ra. Và chú ý xuống kìa. Mà máu vào đi. Bên nữa chẳng hạn gì. Bỏ khó lại. เอาอย่าวะไอ้น้องเว้ยเออโคโคซิ่งว่าเปลี่ยนกว่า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 โคโคซิ่งว่าเปลี่ยน
就那边瞄他回去。好，保重嘛，你看我们。我把他的放了，阿信，阿信，没有兵给他去。去打牌了，去打牌了，不要理他。下一把。
ဘေးတို့ကြည့်တာအောင်ရွှေဆိုင်ကြည့်လာကြတယ်ဘတ်ဘတ်ဒီဘက်နဲ့ဒီဘက်ဘတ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 ်လာစားလာစားလာစားလာရအောင်စားရအောင်စားဘိုးကြီးကိုဒီပဲသွားပြည့်နေတယ်ဟယ်လိုဟယ်လိုအဲ့တော့နေရာနေရာကြောင်းဆိုတော့နေရာနေရာကြောင်းကြောင်းလေးတော့ဟာဖြစ်တယ်နေရာနေရာကြောင်းဆိုတော့တော့ဆက်ကြိုက်ပါရောအောင်ဆက်ကြိုက်ပါအောင်ဆိုင်ကနေဆိုင်ကနေနောက်မှလည်းဆိုင်ကနေပြတ်သွားတယ်ဘယ်ပြန်လာလဲဒီခွဲပြီးဆိုင်လိုက်လေးဟောညာယူဟောပြဝင်လာဖိုင်နာဝင်လာသိဟူဘဲကယ်လိုက်အောင်ဆိုင်တက်ပါရောဘယ်ဟူဘဲကယ်လိုက်အောင်ဘောမလားတမလားလာနေနေပဲရဘူးဘောသွားပါနေလားဘူးဘောသွားနေပြီလားလာဟာမမောက်ကွာမပြောရင်တော့ပါတယ်လို့အဲ့ဒီပါတယ်ဒီစေဝင်လာလို့ရတော့တယ်ဗိဒါကျော်ပြနိုင်တဲ့အဝေးပြစ်သွားရောက်ရေးကောက်လို့မအောင်ဆိုင်ရလာဆိုင်ရနေမှာကြောင်းလာပြီရောက်ရေးဘာမမောက်ဒီလာဗိဒါလို့လာပါလားအဲ့တော့ဆက်ပါတယ်ကျော်စိတ်စိတ်တိတ်တော့အာကျော်ကယ်လိုက်မယ်နော်ဘိုင်းဘိုင်းစိတ်ပြပါလားငေါ့ဘိုင်းသွင်းတဲ့လေးနဲ့စိတ်ပြပါမာရီကနှမျောစီဆိုင်ငယ်နဲ့ပါရောက်လာပြီစိတ်ကြီးရမ်းများတယ်ဘာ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 တောင်းဝန်နေငေါ့ရွှေပြီးဖရီဖိုင်နဲ့ဆော်ရတာရ။ပြန်မှာ။အော်။အပူလုံးကောင်းတယ်။အပူလုံးကောင်းတယ်။ချောင်းကြီး play အဲ့ဒါကပိတ်ထားလိုက်။ QS ကောင်းရမယ်။ချတာ။ဘယ်ဘက်ကောင်းလို့အရင်ထောက်။ဟာနောက်။တော့မမနော့မမနော့။မမနော့လာ။လာ။ဘာတွဲမရှိတော့နော်။ဘိုးဘိုးဒီကောင်ကတက်နေတယ်လို့ပြောအရှိအရှိကဒုဗလာတရားတော့ Watch out ကောင်းတယ်ဗိဘာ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 ตาปาดิรอไส้ปิ้งลุไม่ตะไลไม่ตะไลไม่ตะไลอ้าฟักก้าวน่ะบลัดก้าวน่ะบลัดอ้าตะก้าวน่ะบายไนท์ดีกว่าโอ้เชื่อยินตะเชื่อยินตะฮ่าสายเกยอยู่ลูกเพียงพี่ก็ฟาดขึ้นไปแล้วฮ่ามาก่อนมามาမမမသေးသေးဘူးလားဟာမမမာနော့ရိုက်ဘေးလိုရရရအေးစင်မမတိမ်မဘူးလားအော်ဖေမာနိုင်ခါမမဘာလို့မသေးသေးရောကျွန်တော်နော်ထိုင်မဘူးလားအဲ့ကောင်ကြီးအော်ဟုတ်အကုန်သေးသေးလေးကောင်းတယ် bro yes ပြောင်းမမကြီးငါနှုတ်ထားတယ်ကွာအိုက်ငေါင်းအမကွာဘေးနဲ့မနှုတ်ဘူး